ဒီနေ့ကတော့ဒီကစားဝတ်တော့ခဲ့အကြောင်းကိုတစ်ဆက်ပြတာပြီးတော့မှာဖြစ်ပါရဲ့အဲ့ဆိုရင်let's go ဒီအပန်းလေးတွေကိုလှဆင်ပြီးတော့ပြီငါချွေလေးရန်ထွက်နေပြီရှိုးရမယ်ပြကြရင်ကဲဒီဟာလေးကိုလှုပ်လာမယ်တီရှာရှာလေးလောက်ပြီးတော့ဆိုတော့ငါရီတော့ရှိုးမယ်ဒီအိမ်မဲအိမ်မှာရှိုးနေရပြင်းနေပြီဒီကုန်းကန်လေးပါလေတော့ချင်လိုက်တာ10တခုခုပေါ့အိမ်ငါကြံတိရရင်ငါတို့ဆာကူရာမြို့မှာရှိရဲ့အကြီးဆုံး10ကိုသွားကြည့်ရမယ်ဒီနေ့ကလည်းလာပြင်းနေဆိုလူဆုံးမတိကြပဲအဲ့ဆိုရင်ငါလက်ထက်ဓာတ်တော့အနောက်ခန်းထဲမှာသွားထားရအောင်မှာပေါ့โอเคဒါလေးထားလိုက်မယ်ဒါလေးထားပြီးတော့ငါအဝေးထုတ်ပြီးအဝေးလဲပြီးတော့ဒီခုကမှသွားလဲမယ်အဲ့ဆိုရင်ငါမနက်စာလဲစားပြီးပြီဆိုတော့အဝေးလဲမယ်ဒါရပုံမှန်ဖြစ်ပါနော်ကဲဝတ်စားလေးလဲပြီးပြီအဝေးထုတ်အောင်မှဒီအထုံးနဲ့မထုတ်ထဲခါးထဲမှာသွားထည့်ထားမယ်ကားတင်မှာကားနဲ့သွားကြမယ်ပြိတ္တကျူလည်းတူလိုက်ခဲ့ကြပါဦးနော်သွားကြည့်ကြပါစမ်းပြီးတော့အရန်ဆော့လို့ကောင်းပါနော်အမနည်းနည်းလေးဝေးပါရှင်ဆာကူရာမျိုးအလဲလောက်မှာပေါ့နော်ကျမတို့မျိုးစုံမနေရပါဆက်ပါရှင်ဆာကူရာမလေးကိုပြောပါပေါ့နော်ဆာကူရာမျိုးမနေပြီးဆာကူရာမလေးဖြစ်ပါတယ် let's go သွားကြစို့ကွယ်ဒီအချိန်ဆိုလို့ရှိရင်လူတွေကတော့စီအောင်မှမဟုတ်ဘူးညငယ်တော့မှစီမှာဆိုတော့ငါတယောက်တည်းရှိအောင်မှပြောဆရာကြီးပဲလူလည်းသိရှိမှမဟုတ်ဘူးဆိုတော့သိကြပဲအခုတော့နေရလိုက်သွားကြည့်ကြနော်ဇာတော့နေကစားခွေးမဟုတ်ပါဘူးရေကူးကန်သွားမှာအမှလည်းနန်းတော်ကြီးရှိရငါဝင်မျိုးမှဓာတ်ပုံလေးပါလေရိုက်ခဲ့ပြီးတော့မှဝင်စူးစမ်းခဲ့အောင်မှာပါလေဘဝင်တော့ငါအခုနန်းတော်ကြီးထဲကိုဝင်သွားလိုက်တော့မယ်ဟုတ်ပါဘူးရေကူးကန်ပဲဝင်သွားလိုက်ပါမယ်လေရေရခဏနေရှို့ရင်အေးတော့မှာအားကြောင့်မို့ပေါ့တမ်းမယ်နော်ဘယ်တဲ့ဒီလိုက်သွားကြည့်ကြနော်အရင်ကမှကူလို့ကောင်းပါရဲ့အရင်ကလည်းဆော့လို့ကောင်းတယ်အရင်လည်းနာမည်ကြီးရဲ့စိတ်ဖြစ်ပါရဲ့ရှင်ကားသွားတော့ကားပါတော့နည်းနည်းဝေးပါတယ်ရှင်းဆိုရင်ပိုဝေးပါတယ်စာပိန်လေးနဲ့ဆိုလည်းဆင်ပြေပါတယ်စာပိန်ဆိုပိုဆင်ပြေရပေါ့နော်ဒီမှာအကွေးကောက်တွေနဲ့သွားတယ်လို့ပါဒီကနေ့တန်းလေးဆက်သွားပါမယ်လိုက်သွားကြည့်ကြပို့ကြံပေးချင်ပါတယ်ဒီအပေါကူကြီးတဲ့မဝင်ပဲဒီဘက်တက်လမ်းအောင်ပဲသွားရပါမယ်သွားပြီးနန်းတော်ကိုပတ်တဲ့လမ်းကိုသွားပါမယ်ဒါဆိုရင်တော့ရောက်ဖို့နီးနေပါပြီရှင်အဲ့ဆိုရင် let's go ဟိုလမ်းအပေါ်ပဲတက်ပါမယ်ဟုတ်ပါဘူးဟိုလမ်းပေါ်မတက်ရပါဘူးနော်တက်ရှင်လည်းအလန်းတက်သွားလို့ရပါတယ်စနာကြောင့်အောက်ကပဲသွားအခုအပေါ်ကနေသွားကြည့်ပါမယ်သွားလို့လည်းရပါတယ်ပေါ်ကနေပြီးတော့အပေါ်သွားပို့ဘိုင်မပေါ်တော့အပေါ်မတောင်ကြီးမှာရောက်နေပါပြီရှင်မတော့သွားနေပါပြီရောက်ပါတော့မယ်โอเคရောက်ပါပြီရှင်ဒါဆိုရောက်သွားပါပြီရောက်နေနေရောအပေါက်ချရပါဦးမယ်ရှင်အပေါက်မချသေးလို့ပါရှင်အပေါက်ကတော့ဒီအမှခုံကျော်ပြီးကျမစနာဝင်လိုက်တာပေါ့နော်ကိုကတော့အပေါက်ချမရပါဘူးပြိသက်ကျူလည်းပါနေဆိုလေနန်းဒီကန်ကြီးကိုတပတ်သွားမှာပေါက်တွေ့မှာလားမသိဘူးပေါ့နော်အရှိဆိုပေါက်တွေ့လားမသိပါဘူးကြည့်ပြကြပါဒီမကူကြီးမှလည်းဆိုခါလေးလောက်ခဲပြကြပါဆာကူရာမလေးရှိရင်ပေါ့နော်
မရှိရင်လည်းမလုပ်ခဲ့လို့မရပါဘူးကျမလုပ်ခိုင်းထားကဲဒီညလေးမှာဆင်းပြီးတက်လိုက်ပါမယ်ကဲဒီညလေးရောက်လို့ခဲ့ပြီဆိုတော့ဒီလေကားလေးကနေပေါ်တက်ပြီးတော့ရေးလွှာတက်ကြည့်လို့လည်းလာရှိကြည့်ကြအောင်နော်အရင်ကိုဆောလို့ကောင်းရှိအရင်ကိုကူးလို့ကောင်းနေရေကူးကလေးပါလေကားပြောင်းနေပါတယ်လေကားရှာကြည့်ပါဦးမရှင်ပရိသတ်ကြီးတို့ကတော့မသိပါဘူးကျမတို့ဒီတိုင်းလေးပဲအပေါ်ကိုလေရင်ပြန်နဲ့တက်လိုက်ပါတယ်အခုကတော့ကျမဒီတိုင်းလျှောက်သွားနေပါပြီဒီတိုင်းလည်းလျှောက်သွားနေတာဖြစ်ပါရှင်ဒီမှာရောင်းတဲ့အစားအစာလေးလည်းဝယ်စားကြည့်ပါမယ်နော်နောက်မှမီးမော့ရပါဖြစ်လည်းမသိဘူးနေကြည့်လာမနော်โอเคစောင့်ကြည့်မယ်လူရင်းရောစရာကောင်းတဲ့ကြော်လားမှုတွေနဲ့လည်းဆိုင်ရအောင်ပါလေအဲကြောင့်မလဲကြည့်ပါခဏလေးစောင့်ပေးပေါ့နော်သူ့ဟာအဲ့တခုပဲမီးရထွက်နေဒီဘက်လည်းမီးမတောင်းဟာကွာဟာငါလာအချိန်ကျမှမီးပြတ်သွားပါအဲ့ဆိုရင်တော့အပေါ် let's go တကြဆိုပါကြပါမယ်အခက်ခဲလည်းမရှိပါဘူးတိတ်မရှိပြောရမှာပေါ့အိုင်ကွာကြောက်ရခဲ့ပါဒီဘက်လည်းကသွားလိုက်ပါမယ်အဘက်ကတန်ထုံးနေနေမလို့မသွားပြထောက်ဖြစ်ပါရှင်ဒါလေးလည်းကြော်ထွားရမယ်ဆရာကြီးပဲကိုဒီအိုင်ကြည့်ကြပါဦးရှင်ဘလုတ်ဘယ်ကဘာတော့ငါရောက်သွားပြီအောင်မသိဘူး sorry ပြပြတဲ့ကြီးဒီလိုမျိုးအောက်တင်လို့ကြောက်အားဆိုလို့ရှိရင်ဒီလို apron လေးဖွင့်ပြီးတော့ပေါ်လေးကိုတက်လိုက်ပါပေါ်တက်လို့ရပါတယ်မကြမပြဘူးနော်တဲ့နီးလေးလည်းပြပြလိုက်ပါတယ်ခဏလေးတူးရပါပြီအဲ့ဆိုတော့ sorry ပြနော်ပြပြလိုက်လို့ပါပေါ့ဘယ်လိုလုပ်ကြလဲတလုံးမဟုတ်ဘူးနိုင်ရအရင်နေပြီလောက်ကြပါโอเคပါโอเคတက်လို့မရနေတယ်မြတ်တော့လိုက်ပါဟုတ်ပါဘူးငါလေကပေါ်တက်မယ်ဆိုပြအောက်ပြန်ကြပါပါ sorry ပါပြန်တက်ကြည့်ပါမယ်နော်ပတ်တက်ကြည့်တော့ဒီမှာအခက်ခဲရီတော့လိုက်ပြီးရောက်လာပါပြီရှင်ကဲဒါလေးမှာ stop motion လေးနဲ့လည်းလျှောက်သွားလိုက်အောင်ကောင်းကင်ရပြနေဝဲနော်လှပါတယ်စပါလာပေါ်နော် special ညကဲရဆိုသွားပါမယ်ပုံမှန်လမ်းလျှောက်တာမဟုတ်ပဲကောင်းကောင်းလမ်းလျှောက်ရှင်တဲ့သူဒီတိုင်းလမ်းလျှောက်ပြီးသွားကြပါမင်္ဂလိမဟုတ်တဲ့သူရတော့အတိုင်းပဲသွားကြမင်္ဂလိဆိုတော့အောင်းငုံသွားပါတယ်စတာโอเคဝေါရေလာချိုးစီးရဲ့နေရာကိုရောက်လို့လာပါပြီပရိသတ်ကြီးရောအာရီကွန်ကိုယူစားကြရအောင်ဘလို့စားလဲဆိုရင်သူ့တွန်းချပါပါโอเคဘိုင်ဘိုင်ဟုတ်ပါဘူးငါဘလို့တွန်းချမှန်းမသိကြပါဦးရှင်ကျမလုံးနေပြောကြပါဦးရှင်ကြပါဒီကောင်းရတွန်းချလို့ငါပဲတွန်းချမိတယ်โอเคသူ့တွန်းကြည့်ပါမယ်ကျမတော့ဘာမှမဖြစ်ပါဘူးအဲ့ဒီကောင်ရတူချက်လိုက်ပါပြီ။ဘယ်နှရောက်ပါရောမသိ။မှာမမြင်တော့လို့ဒီတော့ဆက်စီတော့ဖို့ပဲပြင်မိရဆက်စီဖို့ပြင်လိုက်ပါပြီ။ Okay ယူလာဆက်စီပါ။ပြီးတော့ကျူတို့ရေအရန်ခုံစရာကောင်းပါတယ်။ Wow! Oh my god ဘလောက်တော့ရေခုံစရာကောင်းလဲကြည့်စမ်းပါဦး။ပရိသတ်တို့ရေပရိသတ်တို့စီးရမှာဆိုရင်တူစီးကြရအောင်နော်။ Let's go လို့ခပြကြပါရှင်။ပရိသတ်တို့ရေမမြင်ရတော့ wow oh my god 1ရောက်လာပါပြီဒီအမှလည်းရေစော့မယ်ဘာဖြစ်လဲဆို
အောက်မှာလေးရေးဆော့လို့ရပါတယ်ဝေးအပေါ်တက်ရညောင်းနေဆိုတော့ဘာနဲ့တက်ရကောင်းမလဲအဖေနဲ့တက်ပါမယ်ဂျမ်ပလက်တက်တန်နီလေးတစ်ခါလေးပြပြရင်းနဲ့ပေါ့ရှင် stop motion နဲ့သွားကြည့်မယ်နော် stop motion ဆိုတာအရင်နှင်းပြပေးများတာပြောတာရှင်အဲ့ပေါ့ဖြေးတော့တော့မယ်ဖြေးတော့လေးပါပြပြမယ်နော်ဖြေးတော့ရကျမရဲ့လည်းပြော speed ကိုဒီတော့အဲ့ဆိုတော့ပါမယ် hi 0 ကဲလက်ချောက်ပြီးပဲအောက်စမှာမယ်ဝီးအေးပြောစရာကြီးဝီ I go away ဘာ